ဘာရွေးတာလဲကွာဟောဘာရွေးတာလို့ဒီချင်းမောင်ဖူးကြပဲရရအောင်ဟုတ်ကဲ့ဇလုံးကြောက်ဦးဇလုံးကြောက်ဦးပေါ့ကြည့်ဖူးကံဇလုံးကြောက်ဦးတက်ကအပြည့်တစ်ဖက်ကနေရောဘာပါလဲတောင်းလို့ဖူးတတအဲအပွင့်တတအဲ့လိုရွေးစိတ်လားဒီအဖူးလေးတွေပြန်ဆိုက်လို့ရအောင်ပြန်ဆိုက်လို့ပြောလို့ဒါဒီလိုဟောစီရောစီကြတော့ဒီကစီမရင်သေးဘူးကဒါကြီးကလူကြီးရောပေါ့ဟုတ်တယ်ဆိုတော့စီကြိတ်ကြတယ်လို့ပြောတယ်ဟောမဟုတ်တော့လည်းပြီးတော့အဲ့ဒါအစီလေးတွေပဲဒီအခွန်လေးတွေတော့ပြီးတော့ကျွန်တော်တို့ခွာပြီးတော့အဲ့ဒီအစီလေးတွေကျတော့ဟိုမမျိုးစီပြန်ရောမျိုးစီပြန်ရောကျွန်တော်တော့ကြပါဦးဟောရရရှင်ညရရှင်ကျွန်တော်ကပေါ့လားသူကလာနေတယ်ကျော်ညောင်းနေတော့ပြီးတော့သူလာတဲ့အင်္ဂါရီတွေလေဘယ်များအဲ့ဒါကိုကွဲတယ်ဒီချင်မအောင်အရင်ပြောရလားညီမတို့ပြည့်ပြည့်ပြောရင်းဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီလာတော့ကြာပြောရတယ်ခဏပေါ့ခဏလေးပေါ့ခဏပေါ့နော်ဟုတ်ကဲ့ဖြစ်တယ်တားပြီးတော့မယ်ခဏလေးပြောဟုတ်ကဲ့လိုအပ်ထားခဲ့ပြီလို့ရှင်ဟုတ်ကဲ့တာပေါ့ဒါဒီသဘောပေါက်ရောက်ကြပါလေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အလူကုတော့ဒီဇင်မာလာဆိုတော့နည်းနည်းလေးပိုလှမ်းမှာပေါ့နော်အေးတဲ့အတွက်ကြောင့်မဟုတ်ပါဘူးခင်ဗျာဒီချင်းကတော့နေဘူးပြင်းတယ်ဒီချင်းကကောင်းတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီချင်းနေဘူးချင်းကောင်းတဲ့ချင်းဆိုတော့ဗျာဟုတ်ကဲ့ငါအတော့ရဲ့လေးရဲ့ပေါ့နော်တုံးရဲ့လေးရဲ့ဟုတ်ကဲ့ပြီးတော့မှယူထိုးတာပေါ့ဟုတ်ကဲ့ပြီးတော့ယူပါယူတော့ဒါယူပြီးပြီဒီဇင်မာမှာကျွန်တော်တို့ဒီ၈ဆန်နဲ့ပဲ၆ဆန်နဲ့ယူထိုးတဲ့အစင်တော့ပါဘာမှယူထိုးကြအောင်တော့ပြီးတော့တော့သူကအဖူးဆိုတော့ပြီးသွားပြီပြီးသွားပြီယူထိုးကြအောင်လို့6ပဲ6ပဲ၄ခုနဲ့ပဲသူကပြောရတယ်လို့ဟုတ်ကဲ့မလို့ရအောင်၄ခုနဲ့လောက်ရတယ်လို့သူကလည်းဂျူရီပါရီအိုးရီပါရီထိုးကြအောင်လို့ဒါမှမဟုတ်အဲ့လိုဟိုခုနကပြောရတဲ့ဟာဟိုကပြီးတော့ process ကအမူဟာလုပ်ပုံဟာဟိုမှာအဖူးကလည်းအေးပြောတယ်သူကအေးခံတာသူကအေးခံအေးခံပြီးတော့ကျွန်တော်တို့ဒါကျန်တကာလို့ပါလို့နဲ့哦哦တခါနဲ့ဥစားလှမ်းတဲ့ခါမှာကျန်တကာနဲ့နေပြီးတခါကျန်တကာကျူရတာပဲကျန်တကာကျူတော့တခါနဲ့နေပြီးတော့တခါလှမ်းလိုက်တာဟော6သွားရင်ပြီးသွားပြီဟောဘူးထက်စီတက်ရောဟောตาบาเจินล่ะชิญๆชิญๆไปนะดิมีป้านตะเจินเนี่ยไอ้วะเนี่ยเอ๊ะจะนั่นแหละก็ล่ะนั่นแหละอี30อ่ะอเต้อ่ะ30นั่นแหละอเต้30แล้วก็นั่นแหละ
เดี๋ยวเนาะโอเคทุกทีไว้พี่เอาดอกกูอ่ะเดี๋ยวสาตามยาอยู่ป่ะโอเคถ้าชอบอยู่จะมาจิทุจิทุดาอยู่ป่ะเนาะอือเดี๋ยวสาไม่ย้ายอยู่ป่ะพี่เดี๋ยวสาตะมอดีอยู่เนาะตะมอดีอยู่ถ้าชมอสูป่ะเนาะอสูชินเสร็จป่ะเนาะถ้าแน่ๆอยู่อ่ะเว้ยเดี๋ยวสาชินอยู่ยุษาซี้อยู่จม้าบะมาซี้ที่โทรหาบะซี้อยู่บ่เนาะสนีတော့บ่ဟုတ်สนีบ่ဟုတ်สนีเนี่ยบะมาตีเนี่ยบ่ดูอะบะมาตีอ่ะโปပြီးซี้เป็ดဝင်เนี่ยเนาะตะนิดตะคาตีเนี่ยตีบ่เนาะยุษาอะฉินตีบ่ดาตะแยอยู่ตะแยตีอ่ะจม้าอะหนิป่าได้อะหนิญาณป่าได้อะตีโหจม้าโทรหาล่ะบ่เนาะอะตีမျိုးบ่อะไม่สุพูตะแยตะแยจ่าတော့บะโลตะแยမျိုးเลยตะแยตีอ่ะอูอ่ะอะหนิบ่อะตาอะหมายป่าได้อะตีမျိုးสุย่าเลยดูอ่ะอะตาบ่ป่าอูยุษาตะแตหัวမျိုးสิล่ะโหมาชิสุโลชิยิงกวยอะไรမျိုးนี่มันตะแยย่าเลยยิงกวยนี่มาชิสุย่าเลยดาบะโหตะแยตีမျိုးโหไม่ย่าอะซี้ย่าแม้ตะแยตีอ่ะป้าแม้สุว่าตีမျိုးสุไม่ย่าดูอ่ะบายสุยูโทยอะตาถูมาบ่อะตาป้าโหสิอูอ่ะยูโทอะคาจาเล็งทวายเล็งเล็งขึ้นมาบ่โหนี่ปอบ่ปอတော့อูบ่ตะแยตีอะเหมี่ยวบ่ปอတော့อูบ่เนาะအဲ့ဒီအဒီမျိုးလောက်ရပါတော့ဒါရှောက်ကွင်းရှောက်ကွင်းကကျမကရှောက်သီးအလုံးကိုပေါ့နော်သူကဟိုနေကျမကပါလေရှောက်သီးအကွင်းကိုကျမကဘယ်လိုလုပ်တယ်ဆိုတော့အကွင်းအလုံးကိုရေစိမ့်ရေစိမ့်ပြန်ပြန်ဖြီးဖြီးပြောပြန်ကျမ်းပြန်ကျမရေဟိုနေလိုခေါ်မဲ့ပေါ့ဟိုထိုးထားတာပေါ့ပြန်ပြီးပြန်ပြန်ထိုးထားတာနော်ဒါကကျမမကြည့်လို့အဲ့မကြည့်လို့တော့ကျမကအဲ့လို့ပါမယ်မကြည့်ပါမယ်ထညက်ပါမယ်ထညက်ပါဆိုတော့ဆေးဖက်ကလေးဝင်သွားပါနော်မကြီးမကြီးနို့ရပါနို့ရမကြီးနို့ပါဟုတ်ပါမကြီးနို့မကြီးရပါမကြီးတီးမဲ့ပေါ့မကြီးတိုက်ထားမကြီးတီးရအဲ့နွားနို့ပါမယ်ကြက်ဥပါမယ်ထက်ညက်ပါမယ်ပေါ့သူကအဲ့သူ့ရဲ့အချိုးစားလေးကသူထည့်ထုတ်ထားတာပေါ့နော်အဲ့ကျမ်းမာရီတွေကောင်းကျမ်းမာရီတွေကောင်းတယ်ပေါ့သူကအညောင်းညာသမားကြီးကောင်းတယ်လူကြီးအဟာဖြစ်တယ်ကွာအဲ့ဆိုရင်အန်ဒီကဟိုဘုဆာကမကြီးရောလားဆိုကဲဒီပါဘာပြောက်ထွက်လာရင်ပြန်ကြိုးလိုက်အောင်အဲ့အမြောက်သေးနေလေးထွက်လာမှာကွာယူမှာပေါ့ကျမတို့ယူပေါ့နော်တပည့်ယူပါမသိဘူးအမြောက်သေးနေလေးထွက်လာလို့ရှိရင်ပေါ့အိုးတက်လာလေးလည်းပေါ့နော်အမီးခုခံပြီးတော့မှုရလိုက်အမြောက်ကလေးပြောက်သွားချင်းပြန်ပြီးကျမတို့တုံးနေယူမျိုးပြန်ဖြစ်တယ်ဟုတ်ကဲ့